အားလုံးပဲမင်္ဂလာပါကျွန်တော် web development channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီပိုင်းမှာကျွန်တော်ဘာကြောင့်ပြောရမလဲဆိုလို့ရှိရင်ကျွန်တော် CSS Flexbox ပေါ့နော်ကျွန်တော်ဒီကြားဖို့နေကြပါတော့ CSS မှာကျွန်တော်ဒီ Flexbox style ကိုကျွန်တော်ဘယ်လိုရေးမလဲဆိုတဲ့အကြောင်းကိုကျွန်တော်ပြပြပေးအောင်ဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုစလိုက်ကြအောင်ကျွန်တော်ဒီမှာကျွန်တော်က HTML တခုလာဆောက်မယ် flex box flexbox.html ဆိုပြီးကျွန်တော်လာဆောက်မယ်ပြီးလို့ရှိရင်ကျွန်တော်တခါတည်း CSS မှာကျွန်တော်က flex box flexbox.css ဆိုပြီးကျွန်တော်တခါတည်းဆောက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ html file တခါတည်းရေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာက flex box flexbox ဟုတ်ပြီနော် flexboxပြီးလို့ရှိရင်ကျွန်တော် link တခါတည်းလာချိန်မယ်like link css တဲကflexbox.css ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ UL li ကျွန်တော်လာရေးမယ်ပြီးလို့ရှိရင် id ရ item 1 2 3 4 5 5ခုလောက်ကျွန်တော်ရေးထားမယ်2 3 4 5ဟုတ်နော်10ခုလောက်ကျွန်တော်ရေးထားတယ်7 8 9 10 6 7 8 9 10ဟုတ်နော်ကျွန်တော်ကဒီမှာ item 10ခုလောက်ကျွန်တော်ရေးထားလိုက်မယ်ရေးပြီးလို့ရှိရင်ကျွန်တော်ဒီဘက်ကိုလာမယ်ဟုတ်နော်ကျွန်တော်ဒီမှာflexbox.html ဆိုပြီးကျွန်တော် run လိုက် okay ဒါဒီကျွန်တော်ရေးထားတဲ့ URL list ပေါ့နော်အဲ့ဒါကိုကျွန်တော်က CSS နဲ့ကျွန်တော်လာပြင်မယ်ပထမဆုံးကျွန်တော်က UL ဟုတ်ပါနော် UL မှာကျွန်တော်ခဏထားထားခဲ့မယ် UL ပြီးရင် UL ရဲ့က li မှာကျွန်တော် list time နန်းထားမယ်ပြီးလို့ရှိရင်ကျွန်တော် background color ကိုကျွန်တော်ကဒီ color ထားမယ်ပြီးလို့ရှိရင်ကျွန်တော်တစ်ခုချင်းစီကို width ကိုကျွန်တော်ကဒီမှာ18% ဆိုပြီးကျွန်တော်ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်က height ကိုကျွန်တော်က100 pixel လို့ပေးမယ်ကျွန်တော်ပြီးလို့ရှိရင် line height ကို100 pixel ကျွန်တော်ထားမယ် okay ပြီးလို့ရှိရင်ကျွန်တော်က color ကိုကျွန်တော် white ထားမယ်ပြီးလို့ရှိရင်text align ကို center ထားမယ်ဟုတ်ပြီနော်ဒါဆိုလို့ကျွန်တော် item လေးရပြီ font size လေးကျွန်တော်နည်းနည်းကြည့်လိုက်မယ် font size ကိုကျွန်တော်က150% လောက်ကျွန်တော်ထားလိုက်မယ် okay အဲ့တော့ဒါဒီကျွန်တော်က flexbox ကျွန်တော်ရပြီပေါ့နော်အဲ့မှာကျွန်တော်ကsorry flexbox မရသေးဘူး sorry မှာပြောအဲ့တော့ကျွန်တော် URL list ရပြီပေါ့နော် list မှာကျွန်တော်ကflexbox ဆက်ရေးတော့မယ်ဆိုရင်ကျွန်တော်က flex container ဒီ parent နဲ့ကျွန်တော်က flex item child ဆိုပြီးတော့ children ပေါ့နော် children ဆိုပြီးနှစ်မျိုးခွဲပြီးတော့ကျွန်တော်အရင်မှတ်ရမယ်။ flexbox မှာကျွန်တော်နှစ်ပိုင်းရှိတယ်ပထမဆုံးဒီ flex container လို့ခေါ်တဲ့flex parent ပိုင်းပေါ့နော် parent ပိုင်းရှိတယ်ပြီးလို့ရှိရင် item ပိုင်း item ဆိုတဲ့children ပိုင်းရှိတယ်ပေါ့နော်အဲ့တော့ပထမဆုံးကျွန်တော် parent ဒီကျွန်တော်ကဒီမှာ UL ဟုတ်ပြီနော်UL နေရာမှာကျွန်တော်ကဘာရေးမလဲဆိုရင် display flexbox ခေါ်တော့မယ်ဆိုလို့ရှိရင်ကျွန်တော် display flex ဆိုပြီးတော့ကျွန်တော်ကောက်ရေးလိုက်အောင်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် flexbox ကိုကျွန်တော်ပထမဆုံးစပြီးတော့လွတ်လို့တာအဲ့ run ကြည့်လို့ရှိရင်ကျွန်တော်ဒီမှာ flexbox တိုင်းကျွန်တော်ဒီဘက်မှာဘေးတွေအကုန်ကတ်ကုန်ပြီဟုတ်ပြီနော်စပြီးတော့ဒါ flexbox စပြီးတော့အသက်ဝင်လာပြီအဲ့ဒီမှာကျွန်တော်က flex direction ပေါ့နော်နောက်တစ်ခုကကျွန်တော် flex direction ကျွန်တော်ကဒီမှာ၄မျိုးရှိတယ် column reverse row reverse ၄မျိုးရှိတယ်row ဆိုလို့ရှိရင်ဒါဒီကျွန်တော် default ဒီ row အဲ့မှာကျွန်တော်ကcolumn ဆိုလို့ရှိရင်ကျွန်တော်က down လိုက်ဖြုတ်သွားမယ်ဟုတ်ပြီနော်1 2 3 4 5 6 9 10အဲ့မှာ column ကနောက်က reverse ခံလိုက်ရင် column reverse ဆိုရင်19 8 9 6 5 4 3 2 1ရောင်းမြန်ဖြစ်သွားမယ်ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်က row ဆိုလို့ရှိရင်ကျွန်တော်ကခုနကပုံစံတိုင်းထွက်မယ်အဲ့မှာကျွန်တော်က row reverse ဆိုလို့ရှိရင်ရောင်းမြန်19 8 9 6 5 1ဟုတ်ပြီနော်1ထိကျွန်တော်ကသွားမယ်ဟုတ်ပြီနော်ဒါဒီကျွန်တော်ကflex direction ပေါ့နော်ဒီ flex ကိုကျွန်တော်ဘယ်လိုပုံစံသွားမလဲ column နဲ့သွားမှာလား row နဲ့သွားမှာလားဆိုတော့ကျွန်တော်ကခွဲပြဟုတ်ပြီနော်နောက်တစ်ခုဒီကျွန်တော်ဗာလဲဆိုလို့ကျွန်တော်ဒီမှာ row လို့ပဲကျွန်တော်ထားလိုက်မယ်နောက်တစ်ခုကကျတော့ကျွန်တော်ဗာလဲဆိုလို့flex web ဟုတ်ပြီနော် flex web ကကျတော့လောလောဆယ်ကျွန်တော် flex web လည်းတော့3မျိုးရှိတယ်လောလောဆယ်ကျွန်တော်ဒီမှာလောလောဆယ်ဒီကောင်ပေါ့နော်ဒီကောင်ပြီ flex web ကကျတော့ကျွန်တော်ဒီမှာရိုးဆိုလို့ရှိရင်ကျွန်တော်ဒီမှာ1 2 3 4 5 6 9 10ပြုတ်သိမ့်ညက်ကြက်ညက်တယ်ဟုတ်ပြီနော်အဲ့ဒါကိုကျွန်တော်တို့ကဒီမှာတပိုင်းကိုကျွန်တော် width က18ပေးထားရပါတော့အဲ့တော့ width ဒီအစဆုံးဒီ100ရှိတယ်ကျွန်တော်ကတပိုင်းကို20ဆိုလို့ရှိရင်တဒန်းကိုကျွန်တော်5ခုဆန်တယ်ဟုတ်ပြီနော်အဲ့တော့18ဆိုတော့တေးကြတယ်ကျွန်တော်အနည်းဆုံးအများဆုံးကျွန်တော်5ခုပဲဆန်ဟုတ်ပြီနော်ဒီမှာကျွန်တော်10ခုလုံးကိုသူကပြစ်သိမ့်ထည့်ထားတယ်အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင် flash web မှာကျွန်တော်က
web solution ကျွန်တော်ကဒီကောင်အောက်ဆင်းသွားပြီဟုတ်ပြီနော်ကြံတဲ့ကောင်လေးတွေအောက်ဆင်းသွားပြီဒီမှာပို့နေတဲ့web လေးပဲကျွန်တော်ကကြံမယ်ဟုတ်ပြီနော်ဒါဒီ flash web မှာကျွန်တော် default က no web ဟုတ်ပြီနော် no web ဒီမှာသူကမဖြစ်ဘူးပေါ့နော်ပြတ်သိပ်ပြီးတော့ထည့်ထားတယ်အဲ့မှာကျွန်တော်က web reverse ဆိုလို့ရှိရင်သူကပြောင်းပြန်ဟုတ်ပြီနော်1098965431ဟုတ်ပြီနော်ဒါဒီကျွန်တော်ကပြောင်းပြန် web reverse ဆိုလို့ရှိရင်အဲ့တော့ကျွန်တော်ကဒီမှာ web လို့ထည့်လိုက်လို့ရှိရင်135568910ဟုတ်ပြီနော်ဒါမျိုးဒီလိုသွားတယ်ဒါဒီ flash web ရဲ့ flash direction နှစ်ခုအဲ့နှစ်ခုကျွန်တော်ပေါင်းရင်းမယ်ဆိုလို့ရှိရင်ကျွန်တော်က flash flow လို့ခေါ်တယ်ဟုတ်ပြီနော် flash flow နဲ့ရေးမယ်ပထမဆုံးလာတယ်ကျွန်တော် direction ပေါ့နော်ကျွန်တော် row ဆိုရင် row နဲ့သွားမယ် web ဆိုလို့ရှိရင် web နဲ့သွားမယ်ပြီးရင်ကျွန်တော်ဒီနှစ်ခုကိုကျွန်တော်ကဖြတ်လို့ရပါတော့ကျွန်တော်ဒီမှာတော့ comment ပဲပေးလိုက်မယ်ဟုတ်ပြီနော်ဒါဒီအတူတူပဲဟုတ်ပြီဒီကောင်ကျွန်တော် comment ပေးလိုက်ရင်ဒီလိုဖြစ်သွားမယ်အဲ့တော့ပြန် comment ပြန်ဖွင့်လိုက်ရင်ဒီလိုဖြစ်သွားမယ်အဲ့တော့သူရဲ့ short hand code ဒီနှစ်ခုပေါင်းရင် short hand code ဒီ flash flow ဟုတ်ပြီနော်ဒါလေးကိုကျွန်တော်ထပ်မှတ်လို့ရတယ်အဲ့ဆိုရင်ကျွန်တော်က flexbox မှာပေါ့နော်ဒီ4ခုရှိပါပါနော်ကျွန်တော်သင်သွားတာ display flash ရယ်ပြီးလို့ရှိရင် display parent ပေါ့နော် parent ကိုကျွန်တော် display flash လုပ်ပေးမယ်ဒါအခုကျွန်တော်သင်တဲ့အပိုင်းဒီ parent မှာရေးနေရတဲ့အပိုင်းပေါ့နော် flash container ဘိုင်းမှာရေးနေရတဲ့အပိုင်းတွေကိုကျွန်တော်ပြနေတာပထမဆုံးဒီ display flash ကောက်ပေးမယ်ပြီးလို့ရှိရင် flash direction ပေးမယ်သတ်မှတ်မယ်မသတ်မှတ်လည်းရတယ်ပေါ့နော် row ဆို row နဲ့သွားမယ်ပြီးရင် flash web က web ဟုတ်ပြီနော်ဒါဒီကျွန်တော်ကသတ်မှတ်မယ်ရပြီးလို့ရှိရင်ကျွန်တော် justify content ဟုတ်ပြီနော် justify content မှာကျွန်တော်ကဒီမှာ space between လို့ကျွန်တော်ပေးလိုက်လို့ရှိရင်ဒီမှာဂျားထဲမှာခုနပိုနေတဲ့ပေါ့နော်ပိုနေတဲ့width တွေကဒီဂျားထဲမှာတခုချင်းစီဂျားထဲမှာကျွန်တော်ဝင်သွားမှာဟုတ်ပြီနော်ဒါဒီကျွန်တော်က space between justify space between center ဆိုလို့ရှိရင်သူကအလဲမှာရောက်နေမှာဟုတ်ပြီနော်ဘေးနှစ်ဖက်စီမှာသူက width တွေဝင်သွားမှာအဲ့တော့အဒီကောင်ကကျွန်တော်ကဘာနဲ့ဆန်းပြလို့ရတယ်ဆိုလို့ရှိရင်လောဆယ်ဒီကောင်ကိုကျွန်တော်ဒီမှာခဏပြန်ဖြုတ်ထားမယ်ဒီလိုရိုးလေးပဲပြန်ထားတာပဲအဲ့မှာကျွန်တော် div ပေါ့နော်ဒီမှာ div တစ်ခုကျွန်တော်စောင့်မယ်div parent ဆိုပြီးစောင့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ div rectangle ပေါ့နော် rectangle ဆိုပြီးကျွန်တော်စောင့်လိုက်မယ်အဲ့တော့ကျွန်တော်ကထုံးစံတိုင်းပဲကျွန်တော်က rectangle ကိုကျွန်တော် width 100 pixel ပေးမယ် height 100 pixel ပေးမယ် background color ကိုကျွန်တော်ကခုနအရောင်ပဲပေးလိုက်မယ်ဟုတ်ပြီနော်ဒီမှာဒီဒါဒီကျွန်တော်ကခုနက rectangle အဲ့မှာကျွန်တော်က rectangle နေရာ parent နေရာမှာပေါ့နော် parent နေရာမှာကျွန်တော်က display flash ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော် justify content ကို center ထားလိုက်လို့ရှိရင်ဒီကောင်ဒီအလဲရောက်လာဟုတ်ပြီနော်အလဲတက်တက်ရောက်လာဒါဒီ justify content ဒီကျွန်တော်ကalign test align နဲ့နည်းနည်းဆင်တယ်ပေါ့နော်justify content ဒီ center ဆိုလို့ရှိရင်အလဲရောက်မယ် space between ဆိုလို့ရှိရင် तू ကဒီဂျားတဲ့ဒီမှာကျွန်တော်ဝင်သွားမယ်ဟုတ်ပြီနော်ဒါဒီကျွန်တော်က justify content ပေါ့နော် justify content ဒီမှာဆိုလို့ရှိရင်အများကြီးရှိသေးတယ်flash and တွေ flash stat တွေရှိသေးတယ် flash stat ဆိုလို့ရှိရင်ကျွန်တော်ကဒီဘက်ကစမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကိုsorry ဒီကောင်ကိုကျွန်တော်ကတိတာအောင်3ခုလောက်ထပ်ထည့်လိုက်မယ်နှစ်ခုဟိုနော် flash tab ပြီးလို့ရှိရင်ကျွန်တော် flash and နဲ့ကျွန်တော်စမ်းကြည့်မယ် flash and ဆိုလို့ရှိရင်ဒီဘက်မှာကတ်တယ်ဟုတ်ပြီနော်ကျွန်တော် justify content ဒီ test align content နဲ့တူတူပဲပေါ့နော်ဒီတစ်ခုလုံးယူသူက content ဘယ်နားမှာဘယ်လိုကတ်မလဲပေါ့နော် center ဆိုလို့ရှိရင်အလဲခုနက justify flash test ဆိုလို့ရှိရင်ကျွန်တော်က just test align left နဲ့တူတယ်flash and ဆိုလို့ရှိရင်ကျွန်တော် test align right နဲ့တူတယ်ဟုတ်ပြီနော်ဒီသဘောတရားပါပဲ space between ဆိုတော့ပုံနေတဲ့ဟိုဟာတွေကဒီ space တွေကပေါ့နော်ကျွန်တော်တခုချင်းစီရဲ့ကြားထဲမှာကျွန်တော်ကဝင်သွားမယ်ဟုတ်ပြီနော်ဒါဒီ space between ဟုတ်နော်ဒါ space between ဒီအလွတ်မှာဒီကောင်ဆိုလို့ရှိရင်ကျွန်တော်အောက်မှာနှစ်ခုပဲရှိတယ်ဟိုဘက်ဒီဘက်ကတ်သွားတယ် space between အဲ့မှာကျွန်တော် space around ဆိုလို့ရှိရင်ကျွန်တော်ကဒီပုံစံလာတယ်ဟုတ်ပြီနော်သူကပတ်လေကျွန်တော်ကပြန်ကတ်တာဟုတ်ပြီနော်ပုံနေတဲ့ဟာကိုဒီမှာဒီနှစ်ခုကလွတ်သွားပြီဆိုလို့ရှိရင်ဒီဘက်မှာရောနှစ်ခုလုံးပေါ့နော်ဘယ်ရောညာအောင်မှာသူကဝင်သွားတာ space between ကကြတော့သူကဂျားထဲမှာပဲ between ပေါ့နော်သူကကြတော့ between space between ဖြစ်တဲ့အတွက် between ဂျားထဲမှာပဲဒီကဆိုရင်ဒီမှာဂျားထဲမှာပဲရှိတယ်ခုန around ဆိုလို့ရှိရင်သူကပတ်လေဒီကောင်ရဲ့ပုံနေတဲ့ဟာဆိုရင်ဒီကောင်ရဲ့ပတ်လေကိုသူကဝင်သွားတာဟုတ်ပြီနော်ဘယ်ရောညာအောင်ဝင်သွားတာပေါ့ okay ဒါဒီ justify content အကြောင်းကိုပြပါတာ okay အဲ့တော့ကျွန်တော်ဒီကောင်ကိုချက်ပြဖြတ်လိုက်မယ် justify content ပြီးတော့ကျွန်တော် align item ပေါ့နော် align item ကျွန်တော်ဒီမှာလောလောဆယ်ခဏ center လွတ်ထားလိုက်ဘာမှမထူးကြဘူးဟုတ်တယ်ဘာမှမထူးကြဘူးကျွန်တော်အဲ့ဒါကိုထူးကြအောင်ဘယ်လိုလုပ်ပြရမလဲဆိုလို့ရှိရင်ကျွန်တော်က
ဒီကောင်းကိုကျွန်တော်က auto ဆိုပြီးကျွန်တော်ထားလိုက်ဟုတ်ပြီနော် auto မှာမှကျွန်တော်ဒီမှာဒီကောင်လေးတွေကိုကျွန်တော်က လော်တိုင်းစံကုတ်ထည့်လိုက်မယ်ကျွန်တော်ဒီမှာဟုတ်နော်အများကြီးဖြစ်သွားပြီနည်းနည်းလေးပြန်လျှော့မယ်ဟုတ်ပြီနော်ဒီလောက်လောက်တွေကျွန်တော်ထားမယ်အဲ့မှာကျွန်တော်က align and center align and center ဆိုလို့ရှိရင်ဒီမှာ1 2 3 4 5ဆိုဒီရောအကောင်ကိုကျွန်တော် comment ခဏဖြတ်ထားမယ်တကြောင်းနဲ့ပြချင်တယ်ဟုတ်ပြီနော်ဒါဒီတကြောင်းနဲ့အောက်က rectangle ကိုပါကျွန်တော် comment ပိတ်ထားမယ်ဟုတ်ပြီဒါဒီတစ် line နဲ့တစ် row တယ်ဟုတ်ပြီနော်အဲ့တော့ align and center မှာကြည့်ကျွန်တော်ဒီ align and center ကိုကျွန်တော်ပြန်ဖြုတ်ပြရမယ် align and center မှာပါလို့ရှိရင်ကျွန်တော်ဒီပုံစံတိုင်းကျွန်တော်ကဖြစ်နေတယ်ဟုတ်ပြီနော်ဒီမှာ space between okay ဟုတ်ပြီနော် align and center မှာပါလို့ရှိရင်ကျွန်တော်ဒီပုံစံတိုင်းဖြစ်နေတယ်အဲ့တော့ align item center ကျွန်တော်ပြန်ထည့်လိုက်လို့ရှိရင်ဒီပုံစံဖြစ်သွားပြီဟုတ်ပြီနော်အဲ့မှာ align item ကိုကျွန်တော်က flash start ဆိုလို့ရှိရင်ထိပ်မှာကတ်နေတာဟုတ်ပြီနော် flash and ဆိုလို့ရှိရင်အောက်မှာကတ်နေတာအဲ့မှာ stress ဆိုလို့ရှိရင်အကုန်လုံးကိုကျွန်တော်က height အညီယူလိုက်တာဟုတ်ပြီနော်အဲ့ဒီ height အညီယူဖို့တော့ကကျွန်တော်ကဒီမှာ height ကိုတခုချင်းစီရဲ့ item တွေရဲ့ height ကိုကျွန်တော်က auto ပေးဖို့လိုတယ်ဟုတ်ပြီနော် auto မပေးခဲ့ဘဲနဲ့ကျွန်တော်ဥပမာ100 pixel ဆိုလို့ရှိရင်ဒါဒီအလုပ်လုပ်မှာမဟုတ်ဘူးဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာကြက်ကြံနေမှာဟုတ်ပြီနော်အဲ့တော့ဒီနေရာမှာကျွန်တော်က auto ပေးဖို့လိုတယ် auto ပေးလိုက်ပြီးလို့ရှိရင်ဒါဒီ strap ဖြစ်သွားမှာဟုတ်ပြီနော်အဲ့ center ဆိုလို့ရှိရင်ကျွန်တော်ကဒီကောင်အလယ်မြင်းချောင်းရာသူကယူသွားတာဟုတ်ပြီနော်align ပေါ့နော် vertically align ညှိနေတာပေါ့နော်ဒါဆိုဒါကကျတော့ vertically align ညှိသွားတဲ့ဟာမျိုးတွေ flash and ဆိုလို့ရှိရင်အပေါ်မှာကတ်မယ် flash flash start ဆိုလို့ရှိရင်အပေါ်မှာကတ်မယ် flash and ဆိုလို့ရှိရင်အောက်မှာကတ်ဟုတ်ပြီနော်ဒါဒီကျွန်တော်က align item အကြောင်းကိုပြောပြပေးသွားတာဖြစ်တယ်အဲ့တော့ဒီမှာတော့ကျွန်တော်ကဒီ flash parent မှာတော့ကျွန်တော်ဒီပိုင်းဒီလောက်သိရင်အဆင်ပြေတယ်ဟုတ်ပြီနော်ဒါလေးနဲ့ကျွန်တော်ကစားလို့ရတယ်ဒါဒီကျွန်တော်က Flexbox မှာ Flex container parent အပိုင်းပေါ့နော် parent အပိုင်းမှာကျွန်တော်ကတီထားတဲ့လူသုံးများတဲ့ property တွေပေါ့နော် okay အဲ့တော့ကျွန်တော်က flash item စီကိုသွားမယ် flash item တွေစီမှာကျွန်တော်ကအဲ့တော့ကျွန်တော်ဒီကောင်လေးတို့ကျွန်တော် item ပြန်ထားလိုက်မယ်ပေါ့နော် okay item ပြန်ထားလိုက်ပြီအဲ့မှာကျွန်တော်ကဒီကောင်ပေါ့နော်ပထမဦးဆုံးဒီ list ပေါ့နော် list item မှာကျွန်တော် flash item တွေမှာထည့်ရမယ့်ဟာပထမဦးဆုံးဒီကျွန်တော်ကကျွန်တော်ဟိုဘက်မှာမထည့်တော့ဘူးဘာလို့လဲဆိုတော့ slider ခေါ်အောင်မှာဆိုတော့ကျွန်တော်ဒီမှာ inline နဲ့ကျွန်တော်ထည့်ပြမယ် style ကျွန်တော်ရေးလိုက်မယ်ပြီးလို့ရှိရင်ပထမဆုံးရေးရမယ့်ပြောပြမယ့်ဟာက order ဟုတ်ပြီနော် order မှာကျွန်တော်က number ဒီကောင်စီ number ဝင်လာမယ်ဒီမှာတော့1 2 3 4 5ဟုတ်တယ်ဒီမှာလည်း1 2 3 4 5အဲ့တော့ကျွန်တော်ကပြချင်တာပြမယ်ဥပမာ3 5 2 4 1ဟုတ်ပြီနော်3 5 2 4 1ဆိုလို့ရှိရင်ကျွန်တော်ဒီမှာ3ကအရင်လာဖြစ်တဲ့အတွက်3 order ကို1ထားလိုက်မယ်ပြီးရင်5ကို2ထားလိုက်မယ်2ကို3ထားလိုက်မယ်4ကို1ထားလိုက်မယ်sorry 4ထားလိုက်မယ်3 5 2 4 1ဆိုတော့ဒီကောင်ကြီး1ဒီ5ဖြစ်သွားကျွန်တော် run ကြည့်လိုက်ရင် item 3 5 2 4 1ဟုတ်ပြီနော်အဲ့တော့ flash item ကိုကျွန်တော်ဒီလိုမျိုးစီလို့ရတယ်ဟုတ်ပြီနော်ကျွန်တော်ဒီမှာ1 2 3 4 5ပြနေပြီမယ်ကျွန်တော်လိုချင်တဲ့ dice စီချင်လို့ရှိရင်ကျွန်တော်ကတစ်ခုချင်းစီကို order လာပေးလို့ရတယ်ဟုတ်ပြီနော်ဒီဘက်မှာကျတော့ကျွန်တော်ဒီဘက်မှာ flash chain တွေ first chain တွေ and chain တွေနဲ့ပေးပေါ့နော်ပေးချင်တပါဆိုလို့ရှိရင်အဲ့တော့ဒီမှာက order ကိုကျွန်တော်ကဒီလိုလာပေးလို့ရတယ်ဟုတ်ပြီနော်ဒါဒီကျွန်တော်က flash item တွေကသုံးများတဲ့ property ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော် align self ကကြတော့ဥပမာအဖြစ်ကျွန်တော်ကဒီမှာ height ကိုကျွန်တော်200လေးပေးလိုက်မယ်ဟုတ်ပြီ200ပဲပေးလိုက်မယ်ဒီ3နေရာမှာကျွန်တော်က height ကို100ပဲပေးမယ်အဲ့တော့ကျွန်တော်3ဒီလိုဖြစ်နေမယ်ဟုတ်ပြီနော်2မှာပေးလိုက်တာပိုကောင်းတယ်ကျွန်တော်2မှာပေးလိုက်အလဲလေးကြာခြင်းတော့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ2ဒီလိုဖြစ်နေမယ်ဟုတ်ပြီနော်အဲ့တော့ဒါဒီကျွန်တော် align item center နဲ့စီထားတယ်အဲ့တော့ကျွန်တော် align နဲ့ center ကိုဖြုတ်လိုက်ဒီလိုကတ်နေဟုတ်ပြီနော်ထိပ်မှာကျွန်တော်ကကတ်နေမယ်အဲ့ဒါကိုကျွန်တော် align နဲ့ center မှာဒီတစ်ခုတည်းကိုကျွန်တော်ကစီချင်လို့ရှိရင်ကျွန်တော်ကအဲ့မှာကျွန်တော်က align self နဲ့ center ဆိုပြီးတော့ကျွန်တော်က
တွတ်ထားလို့ရတယ်ဟုတ်ပြီနော်အဲ့တော့ align and center ဒီတော့ parent ကနေပြီး align လမ်းလောက်တာဒီကောင်ကကြတော့ alignment လမ်းကြီးတာပေါ့နော်ဒီကောင်ကကြတော့ align sub ကကြတော့သူ item နေပြီးတော့ flash item နေပြီးတော့ကျွန်တော် alignment ပေါ့နော် alignment လမ်းကြီးတာ center ကျွန်တော် flash and ဆိုလို့ရှိရင်အောက်ကိုလာကတ်မယ်ဟုတ်ပြီနော် flash တူးတာမယ် flash test ဆိုလို့ရှိရင်အပေါ်သွားမယ်ဟုတ်ပြီနော်အဲ့မှာကျွန်တော်ကခုနလိုပဲ center ဆိုလို့ရှိရင် center အလဲမှာလာပြီးတော့ရှိတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်က flash thumbnail တွေ flexbox ကိုကျွန်တော်ဘာမှသုံးလဲဆိုရင်ကျွန်တော် thumbnail တွေပါတယ်မှာကျွန်တော်သုံးလို့ရတယ်ဟုတ်ပြီနော် blog content တွေမှာသုံးလို့ရတယ်ကျွန်တော်တို့ဒီကောင်ဆို thumbnail တစ်ခုချင်းစီပေါ့နော်တစ်ခုချင်းစီကျွန်တော်ကဒီအောက်ဆင်းမယ်ဆိုလို့ရှိရင်ပြေးသွားတယ်အောက်ဆင်းမယ်ဆိုရင်ကျွန်တော်ခုနအတိုင်းပဲ flash one နဲ့ကျွန်တော်ဆင်းချသွားလို့ရတယ်ဟုတ်ပြီနော်ကျွန်တော်ဒီလိုမျိုးတွေလုပ်သွားလို့ရတယ်အဲ့တော့ flexbox video ကတော့သင်ခန်းစာကတော့ဒီလောက်ပါပဲကြည့်ရှုပေးကြတဲ့သင်ယူလေးလာသင်ယူပေးကြတဲ့သူတယောက်ချင်းစီတိုင်းကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ CSS Flexbox သင်ခန်းစာတော့ဒီမှာပဲအဆုံးသတ်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ် Web Development Channel ရပါ